မင်္ဂလာပါရှင်။စစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်တထုံခရိုင်ကလူထု3000ကျော်အိုးအိမ်စွန့်ခွာထွက်ပြေးနေရပါတယ်။စစ်ကောင်စီနဲ့ဆွေးနွေးလာတဲ့ RCSS တပ်ဖွဲ့တွေဟာရှမ်းပြည်တုတ်တက်ရေးပါတီ SSPP ရှိရာနယ်မြေတွေဖက်ကိုစစ်ကြောင်းတွေချီတက်လာနေပါတယ်။စစ်ကောင်စီလက်အောက်ခံကျောင်းတွေမှာကျောင်းတက်ရေးမတက်ရေးဝေဖန်မှုတွေတိုးများနေချိန်မှာပဲကချင်လွတ်လပ်ရေးအဖွဲ့ KAI ကိုထိန်းချုပ်ရာနေရာမှာတော့စေတန်းအောက်စင်းတွေထုတ်ပြန်ခဲ့ပါတယ်။စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့် KNU တပ်မှသစ်မွန်ပြည်နယ်တထုံခရိုင်အတွင်းမှာရှိတဲ့ရွာလေးရွာကဒေသခံ3000ကျော်စစ်ပေးလွရာကိုထွက်ပြေးတန်းရှောင်နေရပြီးအရေးပေါ်အကူအညီတွေလိုအပ်နေတယ်လို့ KNU ကပြောပါတယ်။ KNU ဘဟုရဲ့ဇွန်လ6ရက်နေ့ကတတင်းထုတ်ပြန်ချက်အရစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်တထုံမြို့နယ်ဝီယော်ကျေးရွာအုပ်စုရှိဝီယော်ကျေးရွာတောင်းရင်စုကြီးရွာထုံးပိုလေးကြီးရွာနဲ့ထုံးပိုကြီးကြီးရွာစတဲ့ရွာလေးရွာကဒေသခံ3000ကျော်ကအနီးအနားရှိကြီးရွာတွေကိုထွက်ပြေးတန်းရှောင်နေကြရတာဖြစ်တယ်လို့သိရပါတယ်။ထွက်ပြေးတန်းရှောင်နေရတဲ့စစ်ပေးရှောင်တွေကလက်ရှိမှာနီးစပ်ရာကြီးရွာတွေမှာရှိတဲ့ဆွေမျိုးတွေစီမှာနေထိုင်ရပေမဲ့လဲစားရေးတောက်ရေးနဲ့နေရေးထိုင်ရေးအတွက်စံစီစားဆေးဝါရှင်တောင်မိုးကာရီအကူကြီးလိုအပ်နေတယ်လို့ KNU တထုံမြို့နယ်ကခေါင်းဆောင်တအူးကပြောပါရယ်စစ်တပ်ကအာဏာသိမ်းပြီးနောက် KNU တပ်မဟာသစ်တထုံခရိုင်အတွင်းမှာစစ်ကောင်စီတပ်နဲ့ KNU တို့အကြားတိုက်ပွဲတွေမကြာခဏဖြစ်ပွားနေပါရယ်ဇွန်လ3ရက်နေ့ကစတင်ပြီးဝီယော်ရွာမှာသခန်းချတက်ဆွဲထားတဲ့စစ်ကောင်စီတပ်ကခမရကိုတက်စခန်းကနေရွာတွေထဲလက်နက်ကြီးတွေနဲ့စက်တိုက်ပစ်ခတ်ခဲ့တယ်လို့ဆိုပါရယ်ရှမ်းပြည်ပြည်လည်ထူထောင်ရေးကောင်စီ RCSSSA ကစစ်ကောင်စီနဲ့ငြင်းချမ်းရေးတွေ့ဆုံဆွေးနွေးပြီးတဲ့နောက်ရှမ်းပြည်တိုးတက်ရေးပါတီ SSPP SSA တပ်ဖွဲ့တွေလှုပ်ရှားရာဒေသတွေထဲစစ်ရေးလှုပ်ရှားလာတဲ့အတွက်စစ်ရေးတင်းမာနေပြီးအချိန်မရွေးတိုက်ပွဲဖြစ်ပွားလာနိုင်တယ်လို့ SSPP SSA ကပြောပါတယ်စစ်ရေးတင်းမာမှုအခြေအနေနဲ့ပတ်သက်ပြီး SSPP SSA တာဝန်ရှိသူတဦးကစစ်ရေးအခြေအနေနဲ့မေလတုန်းကစစ်အင်အားတွေပြင်ဆင်ထားပြီးအခု RCSS ကစစ်ကြောင်း3ကြောင်းနဲ့ SSPP SSA တပ်တွေချထားတဲ့စစ်စခန်းတွေစီစတင်တိုးဝင်လာတာဖြစ်တယ်လို့ပြောပါရယ်ဇွန်လ4ရက်နေ့မှာ SSPP Info က RCSS SSA က SSPP တပ်တွေလှုပ်ရှားတဲ့ဒေသတွေဖက်ကိုစစ်ရေးလှုပ်ရှားမှုအခြေအနေတွေနဲ့ပတ်သက်ပြီးသတင်းထုတ်ပြန်ထားပါရယ် SSPP Info ကSSPP SSA ရဲ့တည်င်းနဲ့ပြန်ကြားရေး Facebook စာမျက်နှာဖြစ်ပါတယ်။ RCSS SSA ဘက်ကစီရေလှောက်ရှားလာတဲ့အတွက်ရှမ်းလူမျိုးအချင်းချင်းတိုက်ပွဲမဖြစ်လို့ပဲလေသူတို့ရဲ့နေမြေအတွင်းကိုဝင်ရောက်လာရင်တော့ခုခံနိုင်ဖို့ပြင်ဆင်ထားတယ်လို့ SSPP SSA ကဆိုပါတယ်။ SSPP တပ်ဖွဲ့တွေရဲ့လှောက်ရှားရာဒေသတွေဘက်ကို RCSS ကစီရေလှောက်ရှားလာတဲ့ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီး RCSS ဘက်ကတဘောထားတွေကိုတည်နိုင်ဖို့ RCSS ပြောရေးဆိုခွင့်ရှိသူတွေကိုဆက်တွေ့ခဲ့ပေမဲ့လည်းမရခဲ့ပါဘူး။တချိန်ထဲမှာပဲစစ်ကောင်စီက SSPP SSA ရဲ့တပ်စခန်း3ခုကိုစုခွာပေးဖို့တောင်းဆိုလိုက်တဲ့အတွက် SSPP အနေနဲ့စစ်မျက်နှာနှစ်ခုရင်ဆိုင်ရမလို့ဖြစ်နေပါဗျ။အခုနှစ်ဧပြီလအတွင်းမှာလဲစစ်ကောင်စီတပ်နဲ့ P2 စစ်တပ်ဖွဲ့တွေကလွိုင်လင်ခရိုင်ပင်လုံမြို့နာကစနင်းတောင်ရှိ SSPP SSA လှုပ်ရှားရာဒေသတွေဖက်ကိုစစ်ရေးလှုပ်ရှားလာတဲ့အတွက်နှစ်ဖက်တပ်ဖွဲ့တွေအကြားစစ်ရေးတင်းမာမှုတွေဖြစ်ပွားခဲ့ပါသေးတယ်။ KNU ကရင်အမျိုးသားအစည်းအရုံးမြို့တော်ဖပွန်ခရိုင်တပ်မဟာ5ဒေသမှာစစ်ကောင်စီနေချာဆောင်တပ် BGF ပူးပေါင်းတပ်ဖွဲ့တွေနဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL တပ်ဖွဲ့တွေအကြားမေလတလတာအတွင်းတိုက်ပွဲအကြိမ်ပေါင်း340ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖက်က100ကျော်ကြာဆုံးခဲ့ပါတယ်။ပြီးခဲ့တဲ့မေလတလအတွင်းနှစ်ဖက်တိုက်ပွဲပေါင်း340ကျင်းဖြစ်ပွားခဲ့ပြီးစစ်ကောင်စီနဲ့ BGF ဖက်ကတည်ရင်မှုနေရအပါဝင်143ယောက်ကြာဆုံးပြီး108ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNL ဖက်ကတဦးကြာဆုံးပြီး9ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဲ့ဒီအပြင်စစ်ကောင်စီရဲ့ထောက်ပို့ရင်လေးစီးကိုဖျက်ဆီးနိုင်ခဲ့တယ်လို့ထောက်ပို့မြင်းလာ29កောင်ကိုလည်းတုတ်တင်နိုင်ခဲ့ပြီးထောက်ပို့အတွက်အသုံးပြုတဲ့တံတားနှက်စီးကိုလည်းဖျက်ဆီးနိုင်ခဲ့တယ်လို့ KNU ကဆိုပါတယ်။ပြီးခဲ့တဲ့လတွေမှာတပ်မဟာ5ဖက်စီစစ်ကောင်စီဘက်ကလေးချောင်းအသုံးပြုတိုက်ခိုက်မှုတွေပြုလုပ်ခဲ့ပေမဲ့လည်းမေလအတွင်းမှာတော့နှစ်ဖက်တိုက်ပွဲမှာလေးချောင်းတိုက်ခိုက်မှုမရှိတော့ပဲလက်နက်ကြီး106ကျင်းပစ်ခတ်ခဲ့ပြီးဒီပစ်ခတ်မှုကြောင့်အရက်တန်ရောက်တည်ဆုံးပြီး14ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။
Aladu KNU Tatonkayan Tamhatit Nemi Male Mila Talata Kalama Sikansi Necha Sound BGF Ne KNRI Pupanta Paduja Taipwepa Lisa the Jim Chipwakebi Napat Taipwema Sikansi Paga Kunasatayao Chasongbi Nasa Tongyao Tike Danya Yashi Kede Lutiabare KNRI Pupanta Pori Pamaro Nayao Chasongbi Satayao Tike Danya Yashi Kede Lu Topian Chema Popia Tabare ဒီတဲ့တဲ့ကိုကရင်တဲ့တဲ့စင်ကပေးပို့ထားတာဖြစ်ပါတယ်။ကေအန်ယူကရင်အမျိုးသားအစည်းအရုံးနဲ့မြန်မာအစိုးရရို့ရောနောအုပ်ချုပ်တဲ့နယ်မြေရှိစာတင်ကြောင်းတော်တော်များများမှာဒီနေ့မှာကိုထုကိုထပုံစံနဲ့ပြန်လည်ဖွင့်လှစ်လာကြတယ်လို့ပြောပါတယ်။စစ်ကောင်စီအုပ်ချုပ်မှုပညာရေးစနစ်အောက်မှာပြန်တွားလိုတဲ့ဆန္ဒမရှိတဲ့အတွက် ကိုထူကိုထကြောင်းကိုပြန်လည်ဖွင့်လှစ်တာဖြစ်ပြီးလာမယ့်နှစ်မှာတော့ကိုတူလေးအစိုးရပညာရေးနဲ့ယဉ်ကျေးမှုဌာနKECD လမ်းညွှန်မှုအောက်မှာပြန်လည်ဝင်ရောက်ဖို့အစီအစဉ်ရှိတယ်လို့ကေအန်ယူတုံတိုးမြို့နယ်ရှိကိုထူကိုထကြောင်းတကြောင်းကတာဝန်ရှိသူတယောက်ကကေအန်စီကိုပြောပါတယ်။ကြောင်းပြန်ဖွင့်ဖို့စစ်ကောင်စီပညာရေးဌာနကဘာသာမှပေးပို့တာမရှိတယ်လို့သူတို့လက်အောက်မှာကြောင်းပြန်ဖွင့်ဖို့အစီအစဉ
ညွန့်တန်းကတော့အရင်နှစ်အတိုင်းပဲတင်ကြားမှာဖြစ်ပါတယ်။တမိုင်းပါတာရက်ကတော့လုံးဝတင်ကြားတော့မှာမဟုတ်တလို့နောက်နှစ်တွေမှာတော့ကရင်ပညာရေးဌာနအောက်ပြန်တွားနိုင်အောင်ကြိုးစားတွားမယ်လို့ကုထုကိုထအကြောင်းတာဝန်ရှိသူတို့ကပြောပါတယ်။ဒီနေ့ပြန်လည်ဖွင့်လှစ်တဲ့နှစ်ဖက်ရောနှောအုပ်ချုပ်နယ်မြေထဲကစာသင်ကျောင်းတချို့မှာအထောက်ပံ့နဲ့ကျောင်းဆရာဆရာမလုံလောက်မှုမရှိတဲ့အတွက်အတန်းလျှော့ချပြီးပြန်လည်ဖွင့်လှစ်ကြရတယ်လို့သိရပါတယ်။ဒီတဲ့တင်းကိုလည်းကရင်တင်းစင်ကပေးပို့ထားတာဖြစ်ပါတယ်။58နှစ်ပြည့်ကရင်အမျိုးသားလက်နက်ကင်တော်လိုင်းရေးနှင့်အခမ်းအနားမှာအပြည့်ရက်ကအေးချမ်းတင်ငင်မှုကိုထိန်းသိမ်းကာကွယ်ပြီးဖက်ဒရယ်ဒီမိုကရေစီတည်ဆောက်ဖို့ကရင်ပီတစ်ပါတီဥက္ကဋ္ဌကတိုက်တွန်းလိုက်ပါတယ်။အခမ်းအနားကိုပြီးခဲ့တဲ့ဇွန်လ4ရက်နေ့ကရှမ်းပြည်တောင်ပိုင်းဖေခုံမြို့နယ်စီဘူးကျေးရွာရှိကရင်ပီတစ်ပါတီရဲ့ဗဟိုဌာနချုပ်မှပြုလုပ်ကျင်းပခဲ့ပါတယ်။အခမ်းအနားမှာကရင်ပီတစ်ပါတီဥက္ကဋ္ဌဦးတန်းစိုးနိုင်ရဲ့မိန့်ခွန်းကိုဗဟိုကော်မတီဝင်ဘူမူကြီးစိုးနိုင်တန်းကပြန်လည်ဖတ်ကြားခဲ့ပါတယ်။ကရင်ပီတစ်ပါတီဟာ1964ခုနှစ်ဇွန်လ4ရက်နေ့မှာလက်နက်ကင်တော်လှန်ရေးစတင်ခဲ့ပြီး1994ခုနှစ်မှာစစ်အစိုးရနဲ့အပြစ်ခတ်ရက်စဲရေးပြုလုပ်ခဲ့တာဖြစ်ပါတယ်။ကရင်ပီတစ်ပါတီဟာပါတီအနေနဲ့ကရင်ပီတစ်ပါတီ KNLP တပ်မတော်အနေနဲ့ကရင်ပီတစ်တပ်မတော် KNRA နဲ့ကရင်ပီတစ်တော်လှန်ရေးကောင်စီ P2 အုပ်ချုပ်ရေးအဖွဲ့ KNRC ဆိုပြီးဖွဲ့စည်းထားပါတယ်။ဒီသတင်းကိုကန္နရဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ဒီနေ့စိုက်ပျိုးရာတီမှာ KNDP ကတောင်တူအများစုဟာဝမ်းစာဖြည့်ရှင်းနိုင်ရုံမျှတာစိုက်ပျိုးနေရပါတယ်။ဒီနေ့အတွက်စိုက်ပျိုးရာတီပြန်ရောက်လာပေမဲ့တောင်တူအများစုဟာစစ်ရှောင်နေရတဲ့အတွက်တီးနှံလုံးဝမစိုက်ပျိုးနိုင်တဲ့အတူတွေတောင်ရှိနေတယ်လို့ပြောပါဗျ။ဆိုတော့ဒီနေ့စိုက်ပျိုးရေးမှာလည်းအများနဲ့မြင့်လာတာပေါ့နော်။မြင့်လာတယ်ဆိုတော့စိတ်ငြိမ်းချမ်းချလဲမငားနိုင်ဘူး။ဒီစီလဲမထက်နိုင်ဘူး။အမိုင်းတပိုင်လေးတဲ့ဘူတူကထားဤသာစုဘူးလို့လည်းကျွန်တော်တို့ဖြစ်နိုင်တယ်တိုက်ပွဲဖြစ်ပွားတာစစ်ကောင်စီတပ်ကစစ်ကြောင်းထိုးတာတွေလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တာတွေအပါအဝင်ကိုစင်းလုံးတွေတက်နေတာကြောင့်လည်းအရင်လိုမစိုက်ပျိုးနိုင်ကြဘူးလို့ပြောပါတယ်တစ်ဖက်မှာလည်းတောင်သူတချို့ရဲ့ရာခင်းပေးမှာကြေးရွာအနီးအနားတွေမှာမပေါက်ကွဲသေးတဲ့လက်နက်ကြီးကြီးတွေမြေမြုပ်မိုင်းတွေရှိနေတာကြောင့်ဒေသခံတွေကစိုးရိမ်နေကြပါတယ်ဒီတဲ့တင်းကိုလည်းကနယဝတီတိုင်းတည်င်းဌာနကပေးပို့ထားတာဖြစ်ပါတယ်ကချင်လွတ်လပ်ရေးအဖွဲ့ KNY ကိုပညာရေးဌာနရဲ့အထက်တန်းဆောင်မွန်းပွဲမှာကျောင်းသူကျောင်းသား87ရာခိုင်နှုန်းအထက်အောင်မြင်ပါတယ်ဒီကျောင်းသူကျောင်းသားတွေအထက်တန်းအောင်မြင်ပြီးတဲ့နောက်ပညာရေးဆက်ပြီးလေ့လာသင်ယူဖို့အတွက် KNY ကိုပညာရေးဌာနလက်အောက်မှာဘလို့ကျောင်းတွေရှိပါသလဲ KNY ကအစမြင့်ပညာသင်ကြားရေးနဲ့ပတ်သက်ပြီးဘလို့စီစဉ်ထားပါသလဲနူးနူးကတက်ဆက်ပေးပါမယ်ဂျွန်လ6ရက်နေ့ထွက်လာတဲ့ KIO ပညာရေးဌာနရဲ့2021-2022ပညာသင်နှစ်မှာစာစစ်ဌာန9000နဲ့ကျောင်းသူကျောင်းသား1192ယောက်ဖြည့်ဆူရစုစုပေါင်း1680ယောက်အောင်မြင်တာဖြစ်တယ်လို့ဂျွန်လ6ရက်နေ့မှာ KIO ပညာရေးဌာနကနေထုတ်ပြန်လိုက်ပါတယ်1680ယောက်နဲ့သူတို့ရဲ့ပညာရေးခွင့်လားတော့မကြံကောလိပ်ရှိတယ်မကြံမှာဆရာတက်တင်တက်တူရှိတယ်အဲ့ဒီမှာတက်လို့ရပါတယ်န
ကျွန်တော်တို့ကျွန်တော်တို့ဒီအစာမရှိတဲ့ခြေချောင်းတဲ့လို့ရတယ်နောက်ပြီးတော့ဒီစိုက်ပြိုးမွေးညွေးတောင်းနေရှိတဲ့မလေးတဲ့လို့ရတယ်ကျွန်တော်တို့အုတ်ချုံရီမှုတန်းတဲ့လို့ရတယ်ကျွန်တော်ကရေဘူဒီနန်းတောင်းတဲ့လို့ရတယ်ဟာရီတဲ့ပို့ကျောင်းတွေပေါ့နောက်ပြီးတော့မိုက်တယ်မှာလည်းအိုင်လတ်ကျောင်းရှိတယ်လောကေတမီကျောင်းရှိတယ် ကျွန်တော်ပညာရေးဌာနနဲ့အောက်မှာအခြေခံပညာသင်ကျောင်းအစ်မြင့်ပညာသင်ကျောင်းတွေရှိတဲ့အပြင်သူချွန်းတဲ့အပေါ်မူတည်ပြီးသူချွန်းတောင်းတာတွေကိုနိုင်ငံတကာနဲ့ချိတ်ဆက်ပေးတာမျိုးတွေကြောင့်ပညာသင်ကျောင်းခွင့်ဆက်ရရှိသွားသူတွေလည်းရှိတယ်လို့ကေအိုပညာရေးဌာနကတာဝန်ရှိသူကဆက်ပြောပါတယ်အာရေးဒီပရိုဂရမ်မှာဝင်ပြီးတော့တခြားဒီအစ်မြင့်ပညာတခြားနိုင်ငံခြားနိုင်ငံရခြားဒေသတွေမှာလည်းပညာရေ
jang da ri ya kai wo thain chou ni mi mai ja yang myu ne thana chou lai za ma shi de a sin min pinya tin jang ri ma jang sat tat si bu khwin shi de lo atwin yin mo rip no thwe ga byo ba re a that tan jang aw min de jang da ri ya mai ja yang college mai ja yang institute of education ied institute of liberal arts and science mai ja yang federal law academy ne တခြားသောအစိမ့်ပညာသင်ကျောင်းတွေကို KIO ထိန်းချုပ်နေမြဲအတွေးမှာရှိတဲ့မေဂျာယန်နဲ့လိုက်စာတို့မှာဖွင့်လစ်ထားပါတယ်။ KIO မှာဆင်ကအောင်လာတဲ့ပလေးတွေအများတော်အဖြစ်တော့ဒီမေဂျာယန်မှာရှိတဲ့ဆရာအသက်တင်ကျောင်းမှာတက်ပြီးတော့လက်တွေ့ဒီဆရာကျောင်းဆရာလုပ်ငန်းတွေမှာဝင်နေတဲ့လူတွေအများစုဖြစ်ပါတယ်။ Law Academy ကျောင်းမှာတက်ရောက်နေတဲ့လူတွေရောဒီနိုင်ငံတွင်းမှာရှိတဲ့တခြား ethnic ဖွဲ့စည်းတွေမှာလည်းတာဝန်ထမ်းဆောင်နေတဲ့လူတွေရှိပါတယ်။KIO ပညာရေးဌာနမှာလက်ရှိနိုင်ငံရဲ့အခြေအနေအပြင်တိုင်းရင်းသားလက်နက်ကင်တော်လိုင်းရဲ့အဖွဲ့တစ်ဖွဲ့ဖြစ်တဲ့အတွက်နိုင်ငံရေးစီးရဲ့အခြေအနေတွေကြောင့်အခက်အခဲတွေရှိနေပေမဲ့ကချင်ပြည်သူတွေအားလုံးပညာသင်ခွင့်ရရှိနိုင်ဖို့အတွက်ဆက်လက်လှုပ်ဆောင်သွားမယ်လို့မရနိုထွေးကပြောပါရယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်